နော်တို့ဖိနိုင်ဖို့ရဘုရားကအချိန်လာပြီးရှိပေးတဲ့ရင်ဒီမြတ်တော်သာသနာ့များဒီညမှာပြန်တဲ့ပုံဆောင်ရတဲ့ကြောင့်ဝိသောပထမဘုရားရှင်နာမတော်ကိုချီးမွမ်းပါတယ်အားလုံးကလည်းဘုရားရှင်ဒီတပန်ကောင်းကြည့်ပေးပါစေဒါတော့ကျွန်တော်တို့နားလည်းသိချင်တာတစ်ခုရှိတယ်ကျမ်းစာမှာဒီတစ်ခါကာလအချိန်ကိုရွေးနှုတ်ပါကျက်ကလာအဲဆက်လေးဆိုင်မှာကျွန်တော်တွေ့ရတယ်။ကိုကျွန်တော်နေလာ6ရက်တည်းဒီမှာနေရတဲ့ဒီချင်းဓမ္မတရားဒီတားနေရှိတယ်ညမတရားဟောပွဲလည်းရှိတယ်။အဲ့ဒီအချိန်ကာလဟာဘုရားကဤတည်းရောက်ပေါ်နဲ့ဤနာမှာရှိတဲ့ဤကိုမြတ်တဲ့လုပ်ပြီးတော့အချိန်ကာလဖြစ်တယ်အဲ့ဒီအချိန်ကာလကိုခမယဝေပါဆိုပြီးတော့ဘုရားကခိုင်တယ်။ဒါခမယတချို့ဒီကတော့ဝေကြတယ်နေချင်းလာကြတယ်။တချို့ဒီတော့ညမှာပဲလာကြတယ်။ကျွန်တော်မှချင်တာကတော့နေရောက်ကြရအောင်လို့လာရှိချင်တယ်။ဥပမာတစ်ခုပြောချင်တယ်။ယူတယောက်ဖြစ်တဲ့ညမှာလက်တော်တဲ့တယောက်ရှိတယ်။အဲ့ဒါနဲ့ကြတော့ဟက်တီဖို့တော့မှာတွားတဲ့ကအဲ့ဒီမှာနေချောင်းကလေးမှာကော်လီလုံးလေးတော့လုံးနေတဲ့ဒီအလုံးလေးဆယ်လုံးတဲ့အဲ့ဒါသူကောက်ထားတယ်အဲ့ဒါသူကြီးကပါလာတဲ့လုံးစလုံးကိုမတုံးတော့အဲ့ဒါလေးကိုတုံးပြီးတော့ကိုလုံးတုံးတယ်ညက်စစ်ကောင်းရတယ်သူတအားဝန်တာတယ်အဲ့တော့ညက်နေပြီပြန်လာတော့အဲ့ဒါကိုသွားရောက်တဲ့အခါစစ်ပတ်စာတော့ရတယ်သူသိချင်တယ်။ဒါပေမဲ့ညအိတ်ရဲ့အာတလုံးသူ့ရဲ့ကောင်းကြီးမှာထားတဲ့ဥစ္စာတော့အယောင်ထက်ဓာတ်ကြည့်တဲ့အခါသူအတော်တယ်။ဒါမနဲ့မူလင်းတာနဲ့ကြောက်ကြည့်တတ်တဲ့ဥစ္စာမှာသွားပြတဲ့အခါအဲ့ဒါကောင်းတယ်။ဒါတော့ဒီတိမမနဲ့သွားပေါက်တာအမှန်ဆုံးနဲ့ဆယ်လို့ရတာအချမ်းတဲ့ဘိုးလူကအဲ့ဒီဘိုးလူနဲ့ညက်ပြနေတော့ဘိုးလူနဲ့ပြတဲ့ရှိကောင်းရတယ်ဒီညက်တဲ့ရောက်မဲ့ဒီညက်ပတ်စားတဲ့ရသွားတယ်မင်းတအားရလို့ရှိဘာမှဖြစ်တယ်အဲ့ဒါပရမညာအပ္ပံဘုရားရှိတဲ့ဒီတလုံးတော်မှာဒီတက်တက်တချိတိရှိတဲ့တာဖို့ရှိတဲ့ပရမညာရင်ပတ်ထူလိုက်တာအကြည့်ချင်အောင်တိုင်ရတယ်အဲ့ဒီနေရာတရားပြတော့သွားရှာတယ်မတွေ့ရအောင်ဒါဒီနဲ့သူအတွက်တလုံးကြံတာကတက်တက်လုံးတချိဖြစ်စေတယ်အဲ့ဒီအတိုင်းလေးရှိခုခင်ဗျာခုနတတိအဆောက်ကဆိုတယ်ခမည်းကိုတံခိုးမထားသေးနဲ့ခရီးကခမည်းစကြဝဠာကြီးတခုလုံးနဲ့တံခိုးထားတယ်။ဒါဒီနဲ့စကြဝဠာကြီးတခုလုံးနဲ့တံခိုးထားတဲ့ခမည်းဟာစကြဝဠာကြီးတခုလုံးနဲ့ထားဝတာတဲ့တံခိုးကြီးမတဲ့ခရီးကိုပိုင်ဆိုင်ဖို့ရန်ခရီးကအချိန်ကာလကိုပြင်ဆင်ပေးတယ်။ဒါဒီနဲ့စကြဝဠာကြီးတခုလုံးနဲ့တံခိုးကြီးတဲ့ခမည်းကတံခိုးမရှိတဲ့ငွေလောကဥစ္စာအတွက်ဒီအချိန်ကာလကိုအတုံးပြတဲ့အခါမှာတိတ်မှာငါတော့ပြနိုင်ပါလေတိတ်မှာတတိယနိုင်တယ်ဒီချင်းတော့ကာလတည်းမှာဆယ်တိယနိုင်တယ်ခပြည့်ချိန်တော့မှာပါဒါပေမဲ့ပရမယခုံးလုံးနဲ့ယစီကောင်းရတဲ့သူကြာပါတော့တရားနဲ့တိုင်းခပြည့်တော့တရားရမှာဖြစ်တယ်တက္ကနာရှိချင်တယ်နောက်ခုခင်ဗျာဒီအချိန်ကာလခပြည့်ချိန်တဲ့အတိုင်းသူပြဖို့ဘောပဲနောက်ယူဖို့ဖျားကပြည့်စစ်သေးတော့ချစ်ပြီ။ဒါကိုကြံစီသေးတယ်။ဒါကမြတ်ဆိုင်ဒီကိုလည်းကျွန်တော်နေတော့ပြည့်စစ်ချစ်သေးတယ်။လောဘနာထောင်ပါ။အဲ့ဒါကျွန်တော်ပြောချင်တယ်။ဒါကြောင့်ဒီနေ့လည်းအဲ့ဒါနဲ့ပတ်သက်ပြီးတော့မနေ့ကအဆက်ကိုကျွန်တော်အထပ်ပြီးဝေဖန်မှာဖြစ်တယ်။ရှင်လောက16အငယ်10ကနေသောဘာသာဆိုဒီတခိလေးဥစ္စာများကိုဖြတ်ရှိတဲ့ကြောင့်ကိုသူတပါတော်ဒီတခိစိတ်နဲ့အပိတင်ကြတော့တခိဒီဘာသာဆိုကိုခေါ်ရေးဒီနဲ့အမှုပြားနဲ့ငါချရတော့စကားကအလေးတုံးဒီဘာသာဆိုအရာနဲ့ဖတ်တာတော့စရင်ကိုပြီးတော့ယခုမှဆက်ရဘာသာဆိုမလို့ရဘူးဆိုပြီးဘာသာဆိုအရာနဲ့ဖတ်တာစေင်ကိုပြုစုပြီးငါကိုပေးပါဆိုတဲ့ခေါင်းစဉ်မနေ့ကကျွန်တော်တို့ကြားနာပြီးအဲ့ဒီအဆက်ကလေးလဲလုံးလုံးရှင်းတဲ့
の標本基地なら大の大の部屋を感じていません。そうだんじゃがんみゃそれがもだあちなどがパーピアでけんあななてこっしんかっていんどあやこんたさないどぷやきちんあじいかねわっぴふしんしんりえちんなりごらきんしんべびんごろいおさあなてこあげんへいこんであじいちゃんいいみやろこんたあてみみやれいいみやねいすよんじゃちんじであじいうしわぱたまなまどもかんじでじゃばいごろしんべやいかねちなのるたみやあんどがごどがごどいあじやたしえじゃいはんしんちんかんとったるわみやきてごどအကျန်ရှိကျွန်တော်အဘိပြီးဆုံးဖို့ရတဲ့အတွက်အယောက်တိုင်းရှိမှာလဲဘာသာကိုအတိအတိစွမ်းပါလိထိုဘာသာနဲ့ပတ်သက်ပြီးကိုတော်စည်ရင်ပြုတ်ဖို့ရကိုတော်ထားလိုက်ကျွန်တော်တို့ကဆက်တတ်ဖို့ရကိုတော်ဒီအဘိပြီးတယ်ဒါကိုမနေ့ညကျွန်တော်တို့ကြားနာပြီးဖြစ်နေတဲ့သူကနေ့ညလဲဆက်လက်ပြီးကြားနာရမှာဖြစ်ပါတယ်ဒါကြောင့်ကိုတော်ရှင်ဘုရားဒီတရားကျားလာတဲ့ဒီကိုယ်ပေါ်ကမှလုံးဝအတ္တထဲ၌ဒီစာမရှိသောဗန္ဒာဆိုအာဘိအတ္တရှိသည့်အတွေ့အကြုံပြည့်စည်ခြင်းတကူပြီးတကူကျွန်တော်တို့အပေါ်၌ရောက်ရှိတဲ့အကြောင်းမိသားစုမှလည်းပဲကိုတို့ကိုကိုယ်ပွေတော်ရလည်းပဲခြင်းချင်းအမိကလာဟုတ်ရပါဘူးတမျိုးပြီးတမျိုးတကူပြီးတကူရောက်ရှိတဲ့အကြောင်းชีพายโลกมาแล้วออมินชินโยเวบีสงสงชินไนตาเลยฉันก็ว่าอูตีได้อาจารย์โกโกรอนาเลยตบออกเสบาบาดาโซดิสาชิโตบาดาโซพิจินิอะเยลักษณะที่ได้อาจารย์ตบออกนาเลยเสบีโกรอทันไนจอกเยตงลุชินไนโดเวชิกะตองนาตะดิชิเยอะยอกไดพิเสบาเนอาจารย์ဤတရားအပြည့်အယောက်တိုင်းတဲ့အတိတ်ပိုင်းသတ်မှန်ဒီစကားပြောတော်မူပါယေရှုခရစ်နာမအားဖြင့်တောင်းလျှောက်ပါလေပါတရားတဲ့ခင်အာမင်ခရစ်ခလာအချင်းဆိုတဲ့အစားလာပြောပြီးဝေတော်လက်မဆက်ဆန်တော်လက်မဝေးလုတ်အပ်တဲ့တာပြောက်ပါညမှာမြင်တဲ့လူဟာနေ့ချင်းမှပြောက်ပါနေကျင်းကျွန်တော်တို့မြင်တဲ့လူအမြတ်မှာပြောက်သွားတယ်။ကျွန်တော်တို့ခန္ဓာကိုယ်တက်တာအာမခံချက်ရှိ။ဘုရားကတော့အာမမခံဘူး။ဒါပေမဲ့ခဏနားလေပါ။ညမှာဒီပြိနေမှာပြုတ်ရင်ဖြစ်ဖြစ်ညမှာဒီပြိနေညမှာဒီပြိညိတ်မှာပြုတ်ရင်ဖြစ်စေ။ခမည်းအသက်ရှင်နေတဲ့အချိန်မှာဘုရားကခမည်းရှင်မှာအနန္တရယ်ဘာသာနဲ့ပတ်သက်ပြီးစိတ်တော့ခမည်းလို့ရမှာ။ဒါမှပြီးမလို့။အဲဒီအတွက်ကျွန်တော်တို့ဒီချစ်တဲ့ဘယင်ဆိုင်ကဘုရားကကြိုကျင်ပြီးတော့စိတ်စိတ်တတ်လို့ဘုရားကျွန်တော်တို့ကိုအပြစ်ပေးတယ်ဆိုတာဒီတိတ်ကဘုရားတော်ကမှနားလေရှိတယ်။ဒါတော့ဒီချင်းစစ်ချက်ကိုမရသေးတော့သူဒီလည်းပဲစဉ်းစားလို့ရပါတယ်။ဒီဒီချင်းစစ်ချက်ကိုရတဲ့သူများဖယားသားတိဖြစ်ပါလေ။ဘယ်တော့မှမပြတ်နိုင်ဘူး။ကောင်းကင်နဲ့ကျွန်တော်တို့နားပဲရှင်းဝင်သေးတယ်။ဒါပြင်းလောကအသက်ရှင်နေတဲ့အချိန်မှာဖယားကခမည်းကိုဆက်ဆံတာ။ခမည်းကြီးသားစုကိုဆက်ဆံတာဟာသားတိဒီကိုဆက်ဆံတဲ့အနေနဲ့မဟုတ်ဘူး။အာသာသောကိုတကယ်ကြီးကဆက်ဆံတဲ့အနေနဲ့ခမည်းကိုဆက်ဆံတဲ့ဆက်ဆံတာ။